ယူကရိန်းကိုဥရောပတမကအီယူထဲကိုနောက်ဆုံးဝင်ရောက်ခွင့်ပြုတဲ့အချိန်မိမိတို့နိုင်ငံလူနိုင်ငံသားများဟာနှစ်နဲ့ချီပြီးအပူပေးစနစ်နဲ့လက်ဆက်တအားပြတ်တောက်မှုဒဏ်ကိုခံနိုင်ရရှိကြကြောင်းယူကရိန်းတမလာကတော့အယ်လီနာဇာလန်စကာကနိုဝင်ဘာလ25ရက်နေ့တွင် BBC နဲ့တွေ့ဆုံမေးမြန်းခန်းမှာပြောကြားခဲ့ပါတယ်။ယူကရိန်းရဲ့စွမ်းအင်ဆိုင်ရာစက်ရုံများကိုပြီးခဲ့တဲ့ရက်များအတွင်းကရုရှားတိုက်ခိုက်ခဲ့ပြီးနောက်ဗီဒန်ရုပ်တံထားတဲ့ BBC နဲ့တမလာကတော့တွေ့ဆုံခဲ့ကြခြင်းဖြစ်ပါတယ်။ယူကရိန်းအနေနဲ့ EU အဖွဲ့ဝင်တနင်္လာကိုအောင်မြင်စွာဖြစ်လာတဲ့အခါမှာတော့ယခုဆောင်ရည်အေးအေးထံကိုနိုင်ငံလူနိုင်ငံသားများကြံ့ကြံ့ခံကြဖို့အသင့်ဖြစ်နေကြောင်းသူကပြောကြားခဲ့ပါတယ်။မကြာတိတ်ခင်ကကောက်ယူခဲ့တဲ့စစ်တမ်းတစ်ဆောင်အရယူကရိန်းနိုင်ငံသား90ရာခိုင်နှုန်းဟာ EU အဖွဲ့ဝင်ဖြစ်လာခဲ့တဲ့တိုင်အောင်နှစ်နဲ့မှ3နှစ်ကြာထိလျှက်စစ်တအားပြတ်တောက်မှုနဲ့အပူဝေးစနစ်ကင်းမဲ့ခြင်းတွေကိုကြုံတွေ့ရလည်ဦးမှာဖြစ်ကြောင်းသိရပါတယ်။မိမိတို့မှာကြောက်စရာကောင်းတဲ့စိန်ခေါ်မှုတွေအများကြီးရှိခဲ့ဘူးပါတယ်။ဇတိကံဘွားတွေအများကြီးတွေ့ခဲ့ရပါတယ်။ပျက်စီးမှုကလည်းတော်တော်များပါတယ်။မိပြတ်တာလောက်ကတော့မိမိတို့တို့အစိုးဆုံးမဟုတ်တော့ဘူးလို့တမလကရော်က BBC တို့ပြောကြားခဲ့ပါတယ်။ဥရောပကော်မရှင်ဥက္ကဋ္ဌအာဆိုလာဘွန်ဒါလီယန်ရဲ့စိတ်ဆုံမှုကြောင့်ယူကရိန်းကပြီးခဲ့တဲ့ဖေဖော်ဝါရီလမှာ EU အဖွဲ့တို့ဝင်ရောက်ရေးရှောက်ထားခဲ့ပြီးဂျွန်လမှာ EU အဖွဲ့ဝင်အလောင်းလျာဖြစ်လာခဲ့ပါတယ်။ထို့တော့ယူကရိန်းဟာအင်းနီရှင်းရုရှားရဲ့တိုက်ခိုက်မှုခံနေရတာကြောင့် EU အဖွဲ့ဝင်အပြည့်အဝဖြစ်လာရေးမှာနှောင့်နှေးနေခဲ့ရပါတယ်။အဖွဲ့ဝင်စည်းမျဉ်းမှာအချင်းပြချဆောင်မှုအမြင့်ပြရှင်းလင်းရေးလူ့ခွင့်ရေးမှတ်တမ်းနဲ့တရားဥပဒေစိုးမိုးမှုလှုပ်ဆောင်ပြမှာတာအဖွဲ့ဝင်ဖြစ်လက်ခံမယ်လို့ EU ကပြဋ္ဌာန်းထားပါတယ်။ယခုနှစ်ဆောင်းရာတွေမှာယူကရိန်းမှာပူချိန်ကျဆင်းလာတာနဲ့အမျှရုရှားကလည်းယူကရိန်းရဲ့ဓာအားပေးစက်ရုံနဲ့တဘာဝထောင်ဝယ်တုံးစက်ရုံများအပါအဝင်နိုင်ငံတော်စေအရာရေးပါတဲ့ပြစ်မှတ်များကိုဆက်လက်တိုက်ခိုက်နေပါတယ်။ KL, Kharkiv, Odessa, Lviv နဲ့အခြားမြို့များရှိယူကရိန်းခြေကံအစောက်အုံများကိုနိုဝင်ဘာလ23ရက်နေ့မှာအကြီးစားဆုံးညီပြီးပစ်ခတ်ခဲ့ပါတယ်။ယူကရိန်းမျိုးတော့ KA 80ရာခိုင်နှုန်းနေရာများမှာလျှက်စစ်မှုပြတ်တောက်သွားပြီဖြစ်ကြောင်းနိုဝင်ဘာလ24ရက်နေ့မှာတော့မြို့တော်ဝန်ဗီဒလီကလစ်ရှန်ကိုကပြောကြားခဲ့ပါတယ်။ယခုဆောင်းရာဒီမှာယူကရိန်းနိုင်ငံသားများပြည်တွင်းမှာထွက်ခွာဖို့စဉ်းစားကြရန်ယူကရိန်းအကြီးဆုံးပုဂ္ဂလိကလျှက်စစ်တအားပြီးလုပ်ငန်းရေးအမှုဆောင်ရရှိချုပ်ကရခိုင်သတင်းပတ်မှာတိုက်တွန်းထားခဲ့ပါတယ်။